စင်ကာပူပွဲတော်လာရောက်သူတွေကိုစင်ကာပူရဲ့အထင်ကြီးနေရာတွေနာမည်ကြီးစားတောက်တွေနဲ့ကစားနည်းတွေဖျော်ဖြေမှုတွေပြသနေသလိုမြန်မာခီးသွားအေဂျင်စီ၉ခုနိုင်ငံတကာလေကြောင်းလိုင်း၃ခုနဲ့စင်ကာပူအထင်ကြီးနေရာတွေကလည်းပွဲတော်နေ့ရက်အတွင်းမှာအထူးခီးသွားပရိုမိုးရှင်တွေကိုပေးနေပါတယ်။ စင်ကာပူမြန်မာနှစ်50ပြည့်အထိမ်းအမှတ်အဖြစ်2019ဒီဇင်ဘာ1ရက်ကစတင်ပြီးဗီဇာကင်းလွတ်ခွင့်တက်လာပေးခဲ့ပါတယ်။မနစ်ကစင်ကာပူကနေမြန်မာပြည်ကို4000ကျော်လောက်လာရောက်လည်ပတ်ခဲ့ပြီးမြန်မာပြည်ကနေ3000ကျော်လာရောက်လည်ပတ်ခဲ့တယ်လို့စင်ကာပူတာမတ်ကြီးရောဘတ်ချွာကဆိုပါတယ်။ အခုလို visa ကင်းလွတ်ခွင့်ပေးလိုက်လို့သွားလာရလွယ်ကူပြီးအရင်ကထက်လာရောက်လည်ပတ်သူတွေများပြားလာတော့မှာပါမြန်မာပြည်နဲ့စင်ကာပူကစီးပွားရေးပညာရှင်တွေအတွက်လည်းနှစ်နိုင်ငံကုန်သွယ်မှုကိုလေ့လာနိုင်တဲ့အတွက်နှစ်နိုင်ငံလုံးအတွက်အကျူးတရားတွေရှိလာမယ်လို့ကျွန်တော်ယုံကြည်ပါတယ်။ ဖုန်းကဆိုရင်တော့လေလက်မှတ်ကစင်ကာပူကနည်းနည်းသေးကြည့်ရပါတော့ဗီဇာသေးပါပါလို့ရှင်ပုံများရပါတော့အခုတော့စကောက်တွေကအများကြီးတော့ထောက်ဝက်လောက်ချထားတော့ကြပါပြီပို့သက်တာပါဒီချိန်မှာသွားရင်အကောင့်တင်စစ်တော်ပါလို့ပြောချင်ပါတယ်ဟုတ်ကဲ့လေလက်မှတ်တွေကအခုတော့စက်တာတွေရောကြတော့လာပဲကြီးကြီးလိုက်ပါပါတော့စင်ကာပူသွားချင်စိတ်တွေလည်းပေါ်လာပါလိမ့်မယ်လို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့စင်ကာပူပ
The Yosang Tonsane More Tonko Gurugale, Singapore Sasari Gu, Tin Sapta Dagevare. The Towns of Chow Sabi, Dai Piswame, Lejong Keys and Ritola Omavalu, Edward Koga Subare. Very easy to plan the incentive trip to Singapore. Visa Kilokin Yavi Pitadre, Singapore Nangari Lio Lipanago, Airline Way, Hotel Visinivari, Singapore Nangari, Nago Manizamaga, Sadi Arigule, Tana or Sisinivari.